สวัสดีค่ะเรามาเมนลากันเนาะဒီနေ့မှာကကျတော့သင်ခန်းစာနဲ့ပိုထီဆောင်ပဲဖို့ဒီလေ့ကျင့်ပွဲပုံစံပုံမြင်စာပိုက်ဖတ်တင်ကြောင်းနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးဒီပုံမြင်စာပိုက်လေးကိုအစားဆုံးထိုင်လို့တစ်ခေါက်ဖတ်ပြပါမယ်တိုးမီတာတိုးမီခါတိုးမီဟူတိုးမီအလိုက်တိုးအောင်ခါထူဟူထူပိုင်းထူမာတိုးထူဟူဝဝိုင်ปูน้ำมีสีดำตูก็มีหูสีดำปูโตมีปูนามานี่จะตีปูนาปูนาไปไหนรู้มานี่ทียาทาหูโตมานี่ทายาเบาๆโตเอาขาเกาหูပုံရစာပါရဲ့မြန်မာလိုကြောင်းရတဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ဖတ်ပြတော့ပါမယ်တိုးမီတာတိုးကကျတော့မီဆိုရှိတယ်တာဆိုမျက်စိရှိတယ်တိုးမီခါတိုးကမီရှိတယ်ခါကကြည့်တော့အဲဆိုတိုးကကြည့်တော့ရှိတယ်တိုးမီဟူတိုးကမီရှိတယ်ဟူကကျနေရွက်ရှိတယ်တိုးကနေရွက်ရှိတယ်ဟူတိုးမီအလိုက်ဟူကကျနေရွက်တိုးဆိုတိုးရဲ့နေရွက်မှာမီကကျရှိရဲ့အလိုက်ဆိုဘာကရှိတယ်လဲတိုးအောင်ခါထူဟူတိုးကကျတော့အောင်ကကျယူတယ်ခါကတော့ကြည့်တော့ကိုယူပြီးတော့ထူပုတ်တယ်ဟူကကျနေရွက်တိုးကကြည့်တော့ကိုယူပြီးတော့နေရွက်ကိုပုတ်တယ်ထူပိုင်းထူမာဆိုတော့ပုတ်သွားပုတ်လာလို့တယ်တိုးထူဟူဝိုင်ဝိုင်တိုးကထူကပုတ်တယ်ဟူကကျတော့နေရွက်ကိုဝဝိုင်ဆိုတော့မြင်မြန်ပုတ်တယ်ปูน้ำมีสีดำปูน้ำဆိုရလေကနန်းကမီရှိတယ်စီဒံအမဲရောင်ရှိတယ်တိုးကော့မီဟူစီဒံတိုးဆိုတော့တိုးကကော့လည်းပဲမီရှိတယ်ဟူကကျတော့နရွက်ကစီဒံကကျတော့အမဲရောင်တိုးကလည်းပဲနရွက်အမဲရောင်ရှိတယ်ဟူတိုးမီပူနာဟူကကျတော့နရွက်ကတိုးဆိုတိုးရဲ့နရွက်ကမီပူနာတိုးရဲ့နရွက်မှာလေကနန်းကရှိတယ်မာနီကျတီပူနာမာနီကကျတီကကျတော့ရိုက်တယ်ပူနာဆိုတော့မာနီကလေကနန်းကိုရိုက်မယ်ปูนาไปไหนรู้ปูนาဆိုလေကနန်းကပိုင်းကသွားတယ်နိုင်ကကျတော့အထဲကိုรู้ဆိုအပေါက်အတွင်းတွေကိုလေကနန်းကအပေါက်တွေကိုအတွင်းတွေကိုသွားတယ်မာနိထေယမာနိကထေကလောင်းတယ်ယာကကျတော့စေကိုမာနိကစေကိုလောင်းတယ်ထားဟူတိုးထားကကျတော့လိမ့်တယ်ဟူကကျတော့ရွက်တိုးဆိုတိုးရဲ့ရွက်ကိုလိမ့်တယ်မာနိထာယပေါမာနိကကျတော့မာနိကထားကတော့လိမ့်တယ်ယာကကျတော့စေကိုပေါမောင်ဆိုဖြစ်ဖြစ်လိမ့်တယ်တိုးအောင်ခါကောင်းဟူတိုးကအောင်ကကျတော့ယူရဲခါကတော့ခြေတော့ကောင်းကကျတော့ကုတ်တယ်ဟူကကျတော့ရွက်တိုးကကျတော့ကိုယူပြီးတော့ရွက်ကိုကုတ်တယ်လို့ဒါနော်အဲဆိုရှင်တော့ဒီပုံစံစာရိုက်လေးဖတ်တာကိုခဏလောက်ရက်ထားပါမယ်ပြီးလို့ရှိရင်တော့ဒီထိုင်းစာနဲ့ပတ်သက်တဲ့ post ကေသင်ခန်းစာစကားပြောဝကြအကြောင်းအရာတွေအမေးဖြေကဏ္ဍတွေစောင့်ပါဖတ်ခြင်းပုံမြင်စာပိုက်ဖတ်ခြင်းအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းဒီ Facebook page ပြီးလို့ရှိရင်တော့ YouTube channel TikTok account နဲ့ Weibo account တွေမှာတင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ထိုင်းစာနဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာခြင်းလို့ဆိုလို့ရှိရင်တော့ဒီFacebook page YouTube TikTok နဲ့ Weibo account တွေကို like and follow လုပ်ပြီးဖို့အတွက်အားလုံးကိုဖိတ်ခေါ်ပါတယ်ဒီ Facebook YouTube TikTok နဲ့ Weibo account တွေကကျတော့ comment မှာ link ချပေးထားမှာဖြစ်ပါတယ်ဒီ video file လေးကိုစုံနေကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ် video file တွေမှာပြန်တွေ့ပါမယ်ဟုတ်ကဲ့ပါ